哎，你们单位在搞什么？我操你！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 包呢？我。来，哦，就阿达妈妈家，哦，那老有钱，是有钱的，有钱的。阿爸，阿爸，阿爸，阿爸。姑娘，老王妹妹，姑娘，老妹妹，你不要怕嘛。都一样，闻也比没，闻哪能闻哪能在，闻哪不光的。哎，气味咋没来了？刚刚的早班的。哎！哎！
不要跑！不要跑！跑呢？
ဟဲ့ဒီလေရမ်းမမနာကဘယ်လိုဟိုပြန်ရအောင်မလဲတိမ်အောင်ချက်ပေါ်လုံးမနေဘူးကွာဒီကတိမ်မကြီးဟုတ်လေကွာဟုတ်လားဟုတ်လေပါဟာပြန်ပို့ရမ်းတဲ့ဘာမျိုးကျေးဇူးတင်ပါတယ်ဘရိုဟာကလည်းကြောက်ရရတယ်။အမမလည်းလည်းလည်းချောင်းတယ်လား။အဲ့လိုမှလည်းလုံးဝလုံးဝမကြမ်း။ဟောတော့ပါဘူး။ဘယ်ရှိမှမကြောက်ပါနော်မမလေး။ဝီးတယ်လည်းပြီးပါ။ဟောဒီအောင်လေး။ကိုပါပါ။လာလာမေးလာခဲ့ခု။ဆယ်မေး။အားရသိနေ။ဟုတ်ကဲ့ဟုတ်ကဲ့လုံးလိုက်ပြီတဲ့ဒီလိုတူပါဘူးဟင်းကြောက်ကြတယ်ကြောက်ကြဘယ်လိုမှမဟုတ်ပါဘူးဘယ်လိုမှပိုင်နေနော်ဒီနေ့လည်းကတ္တရာလည်းကတ္တရာမီးဘယ်လိုလဲလုံးလိုက်ပြီဟေးဟိုးတို့ပြဆိုင်လေလာလေပရမတ်လုံးမီးချက်လုံးကတ္တရာလိုက်ချက်လုံးနဲ့ပဲတက်တယ်မတက်နဲ့တကယ်ချောင်းနဲ့ကာတာတို့လားကတ္တရာချက်လားဟိုချိုးတော့ကောလုံးဝမနာမမဟာကျွန်တော်ကလည်းကျွန်တော်အောင်ပါဘယ်နဲ့ကျုံကျုံဘယ်နဲ့ကျုံကျုံဒီကနေမလေးပိုင်းတိုင်းတယ်နော်အရက်ကြီးချိန်ကိုချိန်ကပိုင်းတယ်အော်ကျောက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 ်ကျ